ွေများဒီပဲလေးကိုကြည့်ရှုနေကြတဲ့နေရဲကလူကြီးများအားလုံးမင်္ဂလာပါခင်ဗျာ။ဝမ်းမီနီတိညာမကျူဆိုပါရခင်ဗျာ။အခုတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ Adobe Acrobat CS နဲ့ Video Design စာတန်းထိုးတဲ့နည်းလမ်းလေးတစ်ခုပဲဖြစ်ပါလိမ့်ခင်ဗျာ။ဟုတ်ကဲ့ဗျာ။ဒီစာတန်းထိုးတဲ့နည်းလမ်းလေးကိုမပြပြခင်အရင်ဆုံးဒီ Adobe Acrobat CS နဲ့အခုလိုမျိုး design လေးကိုအခြေခံကနေပြီးတော့ကကနနာလေးလာတင်ယူခြင်းနဲ့လူကြီးများအတွက်online တင်တန်းရှိပါတယ်ခင်ဗျာဟုတ်ကဲ့ဗျာ online တင်တန်းမှာဆိုရင်ဘာကိုရှင်းပြတာပြီးလဲဆိုရင် Adobe Premiere Pro CS Video တိဖြတ်တင်တန်းနဲ့ Adobe Acrobat CS Video Designer တင်တန်းလို့ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဗျာ online တင်တန်းကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်ဆက်သွယ်ရမယ့်ဖုန်းနံပါတ်က3999411638ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဗျာ online တင်တန်းကို7လပိုင်းတရနေ့2019 7လပိုင်းတရနေ့မှာစတင်ပြုလင်းမှာဖြစ်ပါလေခင်ဗျာအခုချိန်မှာစပြီးတော့သင်တန်းအလုပ်ရပါပြီခင်ဗျာဟုတ်ကဲ့ဗျာဒီ online သင်တန်းမှာဆိုလို့ရှိရင်မိမိကသတိကြလေးလေ့လာဖို့အတွက်ကြောင့်မိမိရဲ့အလုပ်တွေမပြတ်ဘူး online ကနေပြီးတော့နေ့စဉ်နေ့တိုင်းညစဉ်နေ့ညတိုင်းလေ့လာလို့ရမှာဖြစ်ပါလေခင်ဗျာကိုယ့်ရဲ့အချိန်ကိုညခင်ပေးသည်ညခင်လေ့လာလို့ရသလိုနေ့ခင်လည်းကိုယ့်ကိုအားရင်အားသလိုလေ့လာလို့ရတယ်online ကဆိုတော့အဆင်ပြေပါတယ်ခင်ဗျာဟုတ်ကဲ့ဗျာ online တင်တယ်လို့မိမိကစိတ်ဝင်စားတယ်ဆိုရင်လာရောက်ဆက်သွယ်ဖို့ဖိတ်ခေါ်ပါတယ်ခင်ဗျာဟုတ်ဗျာဒီစာရန်တို့ရဲ့နည်းလမ်းလေးမှာဆိုလို့ရှိရင်အဓိကအသုံးပြုတာကကြတော့ obligatory favorite effect နဲ့ custom part မှာပါဝင်တဲ့ particular effect တို့ကိုအသုံးပြုထားတာဖြစ်ပါတယ်ခင်ဗျာဒီ effect တွေကိုလည်းဒီ video file ရဲ့ download link မှာပေးထားပါတယ်ခင်ဗျာဟုတ်ကဲ့အဲ့တော့ဒီစာတန်းထိုးတဲ့နည်းလမ်းလေးကိုမိမိအားစိတ်ဝင်စားတယ်ဆိုလို့ရှိရင်ကျွန်တော်နဲ့တူလိုက်ပြီးတော့လေ့လာကြည့်ကြပါခင်ဗျာ။ဟုတ်ကဲ့ခင်ဗျာ Adobe Acrobat CS နဲ့ design ဆွဲတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးပါလို့မယ်ဆိုရင် composition တစ်ခုတိဆောက်ရတာဖြစ်ပါတယ်။အဲဆိုရင် composition တိဆောက်ဖို့အတွက်ကြောင့်ဒီနေရာမှာ composition icon လေးကိုတစ်ချက်ထားလိုက်ပါ။ထောက်ပြောလို့ရှိရင်ဒီမှာ composition ပေါ်လာတယ်။ဒီ composition ပေါ်လာလို့ရှိရင် composition name မှာကျွန်တော်တို့ composition name ရေးလိုက်ပါ။ဒီမှာဆိုရင်composition name တခုကိုရေးပြလိုက်တယ်ရေးပြလို့ရှိရင်ဒီမှာဆိုရင် preset မှာကြတော့သူရဲ့မူရင်းတိုင်းပဲထပ်ထားပါတော့ဒီမှာကြတော့ရှင်1080.9.9 frame လို့ရေးထားပြရင် width နဲ့ height ကကြတော့1920x1080ဆိုပြီးတော့ပေါ်နေလိမ့်မယ် okay အဲ့ပြလို့ရှိရင်ဒီမှာ direction နေရာမှာဘယ်လောက်ရေးရမယ်ဆိုရင်ဒီမှာဒီ design သဘောတရားကိုပဲဆွဲပါဆိုတော့ကြောင့်မလို့ကျွန်တော်ကတော့စက်စက်ကတိုင်းတာလေးကိုပဲရွေးထားပြတယ်ပေါ့နော် okay အဲ့ပြလို့ရှိရင် okay ကိုပြလိုက်ပါokay အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဘာလို့မလဲ composition တခုရရှိသွားပြီ composition တခုရရှိသွားပြီဆိုရင် design ဆွဲဖို့အတွက်ကြောင့်မလို့ဒီနေရာမှာ right click ထောက်ပါနေယူကနေပြီးတော့ကိုယူမယ်ယူပါလို့ရှိရင်ဒီမှာ solid မှာကို name ရေးပါတော့ FICFITCTCAFATGAMOISE noise ဆိုပြီးတော့ဒီမှာဆိုလို့ရှိရင် solid color ကို solid ကိုတော့ noise လေးနဲ့ရေးပြီးလို့ရှိရင်ဒီမှာ color ကတော့အမဲရောက်ပြီပေါ့နော်အပြင် okay ကိုပေးလိုက် i effect ကနေပြီးတော့ပဲသွားမယ်ဆိုလို့ရှိရင် noise ခွင်းကနေပြီးတော့ vertical noise ကိုယူပေးလိုက်ယူပြီးတော့လို့ရှိရင်ဒီမှာဘာလုပ်ရမလဲဆိုရင်ဒီမှာ transform နေရာမှာသူ့ကိုအနည်းဆုံး $2 လောက်ဆွဲထားလိုက်ပေါ့နော်အနည်းဆုံး200လောက်ဆွဲထားလိုက်နော်200လောက်ဆွဲထားပြီးလိုက်နောက်ပြီးတော့လို့ရှိရင်ဒီနေရာမှာဆိုလို့ရှိရင်ဘာလုပ်ရမလဲဆိုရင် transform မှာ200လောက်ဆွဲထားပြီးတော့လို့ရှိရင်ဒီနေရာမှာဆိုရင်သူ့ကိုဒီသူ့ကိုနည်းနည်းလေးပေါ့နော်နည်းနည်းလေးဆိုသူ့ကိုအနည်းဆုံးတော့50လောက်ထားလာပြီးလိုက်နော်50လောက်ထားလာပြီးလိုက်မယ်နောက်ပြီးရင်သူ့ကိုဒီလိုသူ့ level လေးရှော့လိုက်မယ်သူ့ဘယ်လောက်ရှော့မယ်ဆိုရင် -40 လောက်ထားလိုက်ပေါ့နော် -30 လောက်ထားပြီးလိုက်ဒါကြတော့ခမန်းကြီးနဲ့သူ့သဘောတရားလေးကိုရွှေ့တာminus 30okay -40လောက်ထားလိုက်เนาะ -40လောက်သူ့ကိုထားပြီးလိုက်ပါเนาะ -40လောက်ရပြီเนาะ -40လောက်ရေးပြီးလိုက် okay အဲ့ဆိုရင်ဒီပုံတန်လေးရပြီဒါကြတော့ပုံတည်ကြီးဖြစ်နေတယ်အဲ့သူ့တို့ကအရှင်လေးဖြစ်အောင်ပြုလုပ်တော့ကြောင်းမလို့ဒီမှာဒီ evolution မှာဒီ tookie မှာဆိုရင်တို့ကကိသမှတ်ပေးရမယ်အဲ့တော့ဒီနေရာလေးကိုထောက်ဖို့အတွက်ကြောင်းဒီ token animation လေးထောက်ဖို့အတွက်ကြောင်းမလို့တို့ keyboard ကနေဘာကိုဖိထားပေးရမလဲ order ကိုဖိလိုက်ပါ keyboard ကနေ order လေးဖိပြီးတော့ဒီနေရာမှာ token animation လေးတစ်ချက်ထောက်ပေးလိုက်အဲ့ဆိုဒီမှာပေါက်လေးကြားလာတွေ့လားအဲ့ဒီနေရာမှာ time time ဆိုပြီးရေးပြီးတော့ time ဆိုပြီးဒီ keyboard ကနေပြီးတော့ shape လေးကိုဖိပါဖိပြလို့ရှိရင်
number 8 ကိုနှိပ်လိုက်ပါဒီလိုမျိုးလေးစတာပုံစံလေးပေါ်အောင်လို့ကီးဘုတ်ကနေပြီးတော့ရှက်ကိုပြီးတော့နံပါတ်8လေးနှိပ်လိုက်တော့ပါသူနေရာလောက်ရေးမယ်โอเคအပီလိုနေရာလေးချထောက်ပြီးလိုက်โอเคအဲ့ဆိုရင်ဒီပုံစံလေးကတော့ နောက်ခုနေနဲ့ဒူမာဆိုရင်ဒါဆိုရပြီဒါဆိုဒီဘက်ကောင်ဒီဇိုင်းလေးတစ်ခုဒီမှာရပြီနောက်တစ်ပတ်ကလေးထောက်မယ်နေယူမှာ solid ကိုယူမယ်နောက်တစ်မှာဆိုရင်ဒီမှာကာလာကာလာရေးလိုက်မယ်ဒီမှာတို့ကာလာပါကာလာလေးပြောင်းထားပေးရမယ်ဆိုရင်ဒီမှာအပြာရောင်လေးကာလာလေးကိုယူထားပေးမယ်ယူပြီးလို့ရှိရင်ဒီမှာဒီမှာဆိုလို့ရှိရင် အဘီဆလရှင်2ယူပြီးတော့သူဒါလီဘယ်လေးနဲ့နှစ်ချက်ထောက်လိုက်ပါထောက်ဒီညာလေးပဲရွှေ့မယ်ရွှေ့ပြီးတော့ပြေးကြည့်ထားလိုက်ပါအောင်သူအဲလိုလေးပြေးကြည့်ထားလိုက်မယ်နားလေးမထားမယ်โอเคအဲ့ဒီမှာဆိုဒီမှာမတ်စ်ကိုသွားပြီးတော့ဒီမှာဖေဒါကိုသူ့ကိုပေးပြီးတော့ဘာလို့မလဲဝါပေးလိုက်ဝါပြီးတော့ဒီညာမှာသူ့ကိုဘာလို့မလဲဆိုမိုင်းနဲ့90လောက်ရေးပေးလိုက်ပေါ့နော်โอเคဟုတ်ကဲ့ဆိုဒီလိုပ
lawa. Okey, arah suhi yang ini no, arah suhi dulu dah halal dulu ni. Aida boleh halal no. Abiu aida tu teacher tu abiu keyboard control ya dia udah ni lagi ba, copy kule dah. Adi ya, umat tu tu arah makala cai me, malias time ah, solid setting tu tua ba, tu abiu dulu mah, tiba mah dua ni yang ni ubi lagi. Okey, abiu tu udah mah selection tu itu ni cetah lagi no, ni cetah no, tu abiu di bawah dulu ni ubi lagi. Okey, asuhin, dilom nuli, yasih tu alam eh. Okey, abu alusin, kabau no, asuhin, dilom nuli ya. Yang ramah tu dua balo mesuhin, ramah tu selabi biro bagi tau me, pre composition tu ku, shubi lah, shubi tu ramah tu background ni abi, background lo nama abi lah deh. Adi aku composition ni tu ku dua balo me, background lo tu composition tu ku ni nene dua balo nama li abi lah deh. Okey, asuh ia meno, Nampak ni dua balu awam suhi, di rumah design ni ia bisuhi, ia lobi. Nampak dua salon ku ye buat jauh salon ye me, ada orang madu utca, tak dua ye me, cubi dua dini ama salon ye me. Di mana suhi, pagar u, di rumah ni jila me, ye balu suhi, dua rumah ni aja me. Pagar ku jadi dada pagar no, di mana aja ro, cunawa pagar laliu tung nabi de, pagar laliu tung lai de no, okey, okey, di dalam ramai. Elok ham no, thay balu sih, jodoh dulu nuli desa bi, desa lomi ilai dalam nuli selomi abe. Nalku di mana biar jinar ma, program bi ma, tu program ke mana jono bahu jira bi le suwi, di mana senada gu jira bi le no, tiba siapa hau mau no leya senada gu jira bi le no. Alon tiada jauh jinar di ni ama, yiji le balu tracking tu dua kita makam apa tiada jauh mulu di mana tu senapa ma, di senada ma tu jira bi tu di ni alih tu ame, tu abi jodoh ma. Animation di cetak awat habi di mana tracking go dua di cetak habi. Terus kita mah dua kipin tamu dua jam mulu ini kita nang go belaun hamai suhi. Nau mata lalang bono Huawei di lalang mata habi tu mah tu kita animation di cetak habi lai ba. Habi dua mah dua mah di ini kita nang go sih dia ta. Habi lalu dulu nuri kuat habi lai lalang suhi habi lai. Okay lalang cilai me dulu hari cilai me. Okay di tempori ali ya dua no. Okay no, asuh ini tuan tu dua selab bilai di kiri urut selab bi keyboard ni bila F9 ni bilai easy easy pondral ni pola de, ada mac Croy dah lulus cakap awa Croy dah mar, kalau mac aguti di luji minu ya di ini di adubi awas ni mac Croy dah di lo kau ni mac boleh asuh ini ni ama, dulu ni ama waktu cakap bila dulu mac ini speaker suruh halihu dua ubi ame, tapi lo macam bi ame, bi mac dah lulus di lulu kau ni bawa, ada mac tu dua speak yang biru balon me, jadi sesuai dengan itu selab birai de, selab biru biru itu jadi sesuai dengan birai de. Pemilu kroy de itu me, thawe dulu aji jilai me, guna hana berdua de, show motion itu kuat dua jasih, raja ro di taya animation dua sebilo de no. Okay, asal usia itu de, aduh jawabi suhin di salon tu boleh aduh nu jawabi, jawabi dua orang salon aduh di jurnal nanti ni, papali itu tu dua. Atun apaali lo cendera jauh mulu tu dicatat ada, lagi tahu video lias time adu di mana di kreatif ubali aku cipir de, agak ubali lah dicatat ame, tahu kalau cendera di mana, ide kreatif go tahu bilai de,
ထောက်ပြီးဒုတိယမှာဘာလို့မလဲဆိုဒီစလုံးဒုကာလာလေးချိန်ရမယ်အဲ့တော့ဒီနေရာမှာလက်မပုံသဏ္ဍာန်လေးပေါ်လာမှုတွေကြောင့်ဒီမှာဆိုဒုတိယမှာဒီဘက်ကိုကတော့ဘာရောင်းလဲအဖြူရောင်းလေးရွေးထားပေးတယ်ဒုတိယဘက်ဒီဘက်ကိုလည်းဘာရောင်းမယ်အဖြူရောင်းလေးရွေးထားပေးမယ်โอเคเนาะအားဆိုလို့ဒီဘက်ကိုကြာတော့တို့ကဒီဘက်ကိုတို့ကဒီမျိုးအရောင်းလေးရွေးထားပေးမယ်ဒီလိုမျိုးအပြာရောင်းရွေးထားပေးမယ်ဒီဘက်ကိုလည်းတို့ကဘာအပြာရောင်းလေးရွေးထားပေးမယ်အဲ့ဒီလိုရောင်းလေးရွေးပြီးတဲ့အလယ်မှာသူ့ကိုအဖြူရောင်းလေးရွေးပေးမယ်အဲ့အဲ့တော့မှသူ့ဒီဟာလေးလူလေးဆွဲကျင်းလိုက်မယ်တစ်ချက်ထားအောင်မယ်ဒီလိုမျိုးလေးဆွဲကျင်းမယ် Okay เนาะအဲ့ဆိုရင်ဘာလို့မလဲဒီလိုပုံသဏ္ဍာန်လေးရရှိလာမယ်เนาะ Okay အဲ့ဆိုတို့ဒီမှာစလုံးမှာဒီလိုပုံသဏ္ဍာန်လေးမရဘူးလားတည့်ရကြည့်မယ်เนาะစလုံးနည်းနည်းဆွဲချလိုက်ပါအောင်နည်းနည်းကြည့်လိုက်ပါအောင်စလုံးကြည့်လိုက်တော့အရောင်လေးနည်းနည်းပေါ်တယ်เนาะဟုတ်လား Okay လူညီမြထားမယ် Okay အဲ့ဆိုလို့ရှိရင် Okay ပြလိုက် Okay အဲ့ဆိုရင်မရဘူးလားရပြီเนาะအဲ့ဒီဒီပုံစံတည်းလေးစလုံးတစ်ခုရမယ်နောက်တစ်ခုနေသူ့တစ်ချက်ထောက်မယ်ကီးဘုတ်ကနေ control ရဲ့ d ရဲ့ကိုတွဲနေလိုက် layer ပွားလိုက်တယ်ဒီစလုံးကိုပဲ layer ပွားပြီးတော့မှဒုတိယမှာဆိုရင်သူ့ကိုတို့ကဘာလုပ်ရမလဲဆိုရင်စလုံးကိုတို့ကနည်းနည်းလေးဒီအောက်ကဒီ layer ဒီစလုံးကိုပဲတို့ကဘာလုပ်မလဲနည်းနည်းလေးပေးပြီးတော့ဘာလုပ်မလဲနည်းနည်းကြီးလိုက်အဲ့လိုမျိုးလေးပေးကြီးလိုက်အဲ့နည်းနည်းပေးကြီးလိုက်နော်ပထမဟာလည်းမတူအောင်နည်းနည်းလေးတော့ဟိုမကြည့်မနော်တရားဒူးလေးထားလိုက်ထားပြီးတော့စပီပါလေးခေါ်ပြီးကြည့်ကြည့်လိုက်ထွက်လာလို့ပြီးမထွက်ဘူးနည်းနည်းလေးပေါ့အဲမသိမသားလေးအဲလိုလေးအဲနောက်ကိုလည်းဆွဲကျင်းလို့ရတယ်နော်မသိမသားတွေ့လားဒီနောက်တော့မသိမသားလေးအဲ့လောက်လေးထားပြီးတော့မှသူ့အတူတူမှာခရိုက်တာမှာသူ့ဘာလို့ပဲသွားပြီးတော့ပြင်ပေးမယ် layer style မှာ crop over layer မှာသူ့ဒီနေရာမှာတို့ဟာဒီနေရာမှာဆိုတို့ဒီဘက်ကဘာလို့ပဲဒီကောင်ကအဖြူထားမယ်ဒီဘက်ကအဖြူပြန်ထားမယ်အလေကိုကြတော့တို့ကဘာလို့ပဲအမဲရောင်ထားမယ်ထားပြီးတော့သူ့ကိုလူမျိုးလေးဆွဲပြီးတော့ကျင်းပေးမယ်အလိုမျိုးလေးကျင်းပေးမယ် Okay ဒီလိုဒီလိုမျိုးတော့ဒီဇိုင်းလေးကဒီလိုမျိုးလေးဝူဒိုရာတာပုံသဏ္ဍာန်လေးတို့ကဘာပြောမလဲဆိုပေါ်ကျင်းလို့ Okay တော့ဒါစတိုင်လေးပေါ့နော်ဒီလိုစတိုင်လေးဒါလေးတစ်ပတ်လေးဆွဲကျင်းလိုက်ရင်ပေါ်သွားမယ်နောက်တစ်ပတ်လေးဆွဲကျင်းလိုက်ရင်ပေါ်သွားမယ် Okay အဲဆိုရင်တို့ဒီမှာ fit လေးထောက်ကြည့်လိုက်မယ် Okay ဆလုံးကဒီဒီဇိုင်းရတယ်အဲ့ဒီမှာဆိုချက်ပြင်ပြောကျင်တာဒီနေရာမှာတို့ကဒီနေရာမှာတို့ပါကြောင်အဖြူအောင်ပြောင်းပြီးတော့ဒီနေရာမှာတို့နည်းနည်းပထမဒီဇိုင်းကိုတို့ကတော့ပြန်ပြီးတော့သူ့အရောင်လေးပြောင်းပြီးလိုက်အဲ့လိုမျိုးလေးထားပြီးလိုက်မယ်။ Okay အဲ့ဆိုရင်ဒီဟာကိုဒီလိုမျိုးလေးထားလိုက်တယ်။တေးရပြန်ကြည့်တော့ဆရာကဒီမှာကျွန်တော်ပြန်ပြီးတော့ပြုပြင်လိုက်တယ်။ဒီရောင်ကိုကဘာလို့မလဲအဖြူအောင်ထားပြီးတော့ပေးဘက်လေးတွေကကျွန်တော်ဒီမှာအရောင်လေးပြန်ပြီးတော့ပြောင်းပြီးလိုက်တယ်နော်။ Okay အပြောလို့ရှိရင်တို့ဒီမှာဆိုလို့ရှိရင်နောက်တစ်ခုဒီဟာကိုလည်းအဲ့လိုမျိုးပြန်လုပ်မယ်။ဒီဟာကိုကြတော့ပြန်ပြီးတော့နည်းနည်းပြန်ချိန်လိုက်မယ်။ပထမဟာအဲ့လိုမျိုးပဲဒီမှာသူ့ကိုဘလိုပြန်ချိန်မဲ့ဆိုရင်ဒီမှာကြတော့ပထမဒီကောင်ကြတော့တို့ကအယောင်နဲ့ထားလိုက်မယ်အယောင်နဲ့ထားဒီကောင်ကြတော့တို့ဒီမှာလိုမျိုးလေးပြန်ချိန်လိုက်မယ် Okay เนาะအဲ့လိုမျိုးလေးဒါလေးလိုလိုနဲ့ခွဲမယ်ဒါလေးကိုနည်းနည်းလေးပြန်ဆုပ်လိုက်မယ်သူ့ပုံစံမတူတဲ့ဒီဇိုင်းလေးပေါ့ဟိုကကိုကြိုက်နေတဲ့လူကိုလုံးလို့ရပါတယ်ဒါကအပေါ်လေးအောက်လေးမတူလဲကိစ္စမရှိဘူးเนาะโอเคအဆိုရင်ဒီလိုပုံသဏ္ဍာန်လေးရရှိသွားတယ်เนาะဒီလိုမျိုးအယောင်လေးလိုမျိုးကြီးလိုက်ပါတယ်အဲ့ဒီတော့မှဆိုရင်တို့ကဘာလုပ်မလဲဆိုရင်ဒီလိုမျိုးလေးကြည်လိုက်မယ်ဒုလိုတာလေးကိုโอเคတော့အဆိုရင်ဒီလိုပုံသဏ္ဍာန်လေးရပြီရပြီတဲ့ခါမှာတို့တော့ဘာလုပ်အောင်မလဲဆိုလို့ရှိရင်စလုံးကစီခုနကပေါ်ဒီခုနနေရာမှာတို့ချိန်တဲ့ပုံမှာမူတည်ပြီးတော့ဒီစလုံးရဲ့ဟိုအရေးပုံသဏ္ဍာန်ကပြောင်းလဲသွားတယ်ဗောနောအဲ့ဒါလေးကိုတော့မှတ်ထားပါဘောနော်ဒီပုံမှာမူတည်ပြီးတော့ပဲတို့ဟာသူ့ရဲ့စလုံးရဲ့ဒီအတေအနက်အမဲမောင်ကသူလာပြီးတော့ဘာလို့လဲဆိုရင်ချိန်နေဗောနော်ဒါလေးဒီရာရဲ့ပြောင်းလဲမှုဟာဒီပုံမှာပဲမူတည်တယ်နော် Okay ကွန်ကိုလိုက်လျှောက်ပြီးတော့ click ကြည့်ဗောနော်ဒီပုံသဏ္ဍာန်လေးကိုဘယ်လိုမျိုးကိုဒီမလဲဗောနော် Okay အဲ့ဒါဆိုပြီးသွားစီနောက်တစ်ခုအနေနဲ့တို့ဘာလုပ်အောင်မယ်ဆိုလို့ရှိရင်ဒီမှာဒီမှာဆိုရင်ဒီမှာဆိုရင် background မှာတို့ဟိုလောက်အောင်မယ်အောက်ကဒီ midi ထွက်တဲ့ design လေးဖန်တီးအောင်မယ်အဲ့တော့ဒီ transcode font နဲ့တို့ရအောင်အဲ့ဒါမှာ working ထားအောင်မယ်ညူမှာ solid ကိုယူမယ်နောက်ပြီးလို့ရှိရင်တို့ဒီမှာဆိုရင် transcode ဆိုတော့မှဒီမှာ transcode ဆိုပြီးတော့တို့ရေးမယ်ရေးပြီးဒီမှာသူ့ကို black ပဲရွေးထားပေးမယ် IP okay ပေးမယ် okay အဲ့ဆိုရင်တို့အားမှာ solid layer လေးတခုရပြီရပြီးတော့ effect ကနေပြီးတော့ဒီမှာ transcode ကနေပြီးတော့ particular ကိုတစ်ချက်ထောက်ပေးokay အဲ့ဆိုရင်ဒီမှာဒီအားလေးကိုတို့ကဒီအောက်လေးကိုရွှေ့ထားပေးလိုက်အဲဒီအောက်လေးကိုရွှေ့တာရွှေ့ထားပြီးရင်ဒီမှာဆိုရင်ပဲတော့ဒီမှာဒီမှာဒီ velocity မှာတို့ကသူ့ကိုဘယ်လောက်ထားမယ်ဆိုရင်300လောက်ရွေးပေးမယ်ဒီမှာဆိုရင်သူ့ကို40လောက်ရွေးပေးမယ် okay အဲ့ဆိုရင်ဒီလိုမျိုးလေးပြန်သွားလား
No, abuale sindu di masuhi tu kana tehina lai me tehini no di masuhi padi kema dua palo biya masuhi sai gudua nene biji bila kuna lau tana lai ene tia wada no kuna kula ta di lai oke no asuhi di ma dua kula ta lai de tabi miya wala ya wame no abuale sindu di ma palo wame suhi di ma sai gara ngala su ya babi abi indu di ma sai uba lai sma dua ta li di wu di musu tehina bi lo li su tehina bi lai di tia ne kama di na ta li di ปีบิดะเปียวะเนาะโอเคอะบีดาลิขณะเต็นน่ะมั้ยเนาะบีดิมาพิซซ่ามาดูอ่ะบาโลเปียมั้ยสุยดิมาเอมาดูดิมาชิมเปียวะเนาะอะดิมาสุยตู้ดาลิโกดิบะลิสวยตู้ดาลิบอสวยตินาไปไล่อบอเนาะอบอตู้สวยตินาไปไล่มั้ยอะสุยตู้ดิรุมุลาเอบอเวตะตัวเนาะโอเคอะบีอะลิสิเนาะตะคู่นี้ดูบาโลอ่ะมั้ยสุยดิมารินรินดานี่มาสุยดิมามูชินบรูมามูชินบราห์มาดูอ่ะบาโลอ่ะมั้ยสุย ก็ที่กุมุซีเย็นเสร็จเนี่ยมาตัวอุ่นลงทาไปละแล้วทาไปแล้วสิดูดมาตัวว่า60อายุอายุสวยทาไปจิละตะบักกูสวยทุละดมาอดันลิสวยทาอุรุวาดาลิสวยทาอดันลิสวยทาคุณก็ลงเลยอ่ะบาสิว่าแหละอดันลิสวยทานะถ้าจะดูไฟอ่ะมีป่วยเนี่ยปุ่นตันลิสวยทาไปจิน่ะโอเคเนาะอารมณ์นี้ไม่เอาล่ะอย่าสิตัวมั้ยเนาะแล้วเราสวยทุละเนี่ยสวยทาโอเคเราสวยยาไปเนาะ โอเคอ่ะสวยดีปုံตันลีซุมซูอ่ะแล้วสวยยาอ่ะสวยดูดมาตัวบาลองคณะนี้เต็งหน้าไปละนอร์กูดูดมาสวยเปวตัวมาสวยทรานสเฟอร์ฟิวตัวมั้ยตัวไปดูดดีมาสวยรู้สิดีตัวนี่แหละดันลีจี้ไล่กว่าคณะนี้จี้แล้วตัวนี่แหละดันลีอ่ะยูดนะมั้ยตัวน่ะด้วยล่ะยูดมาตัวโหดโหดตัวนี่ตัวนี้ลงขึ้นในตัวเจ้าหมดรู้ดูดีมาสวยรู้สิดีมาสวยไอ้อัฟราเนี่ยโพซิชั่นมาดูดมาเตยเอาหยิบไปละโอเคอ่ะสวยมาดูรายจี้ไล่มั้ย ไอ้ฮูลินดีลินนี่ตัวเดียวก็กูเลยตัวตัวละตุยเลยมั้งเนาะอะไรก็ดีกว่าเนี่ยที่อัฟราเอฟโพซิชันเนี่ยคงจะดีบ่เนาะลุ้นๆสั่งเนี่ยเพราะโอเคอ่ะเดี๋ยวเราจะนอร์ดูดูมาดูบาลว่าเอาไม่สูรุษิ่งถ้าสูรุษิ่งตัวนี้เนี่ยปีเราปีบ่เนาะอ่ะเดี๋ยวเราจะเตะหน้าเลยปะเตะหน้าเลยเตะหน้าไปเดี๋ยวเราจะเตะหน้าเตะหน้าไปดูจะชอบปีเราดูมาอัฟกานีปีเราเดี๋ยวมาสูรุษิ่งสไตล์ไลน์กันนี่ปีเราซีซีกระกุยยูปีไล่ไอ
masuk dua di masuk ini original kala aku dua ABC kala dia dia midi mah ABC kala matu bayang dia biar macam diru awal yang ni cuba ye tu ni yang ni dia nak bilai baby itu di masuk tu dah lihat shop bilai maka untuk fanya aje lah yang ni pola bina tera tera eh nabi dah lihat ni ni litem eh okay dah lihat ni ni shop okay as dulu aja lah macam tu fanya bibu ni alih ni tera Agak miban pun ada di, tuh lah. Kalau ini, okay. Adik masuk ini mereka kudu aja naga. Di sana salah dalam melujung. Ada di lalau ini kan ada lalau mah. Ada lagi asal di ni lalau mah di tentang oh mau di tahu video di bagus setahu lalai. Ada lalau thalai. Di lalau ni salah. Lalau video masuk di mah show masuk itu di bagus setahu lalai. Lalu setahu lalai. Okay, no. Asal ini, alam mereka masuk ini di rumah ni nih. Di sana itu lalau aku tuh yang lain, no. Okay, di rumah itu orang yang mampu ini dah alam mereka. Tu yang lain mana, okay. Lepas itu nak kawal, no, di rumah ni, di sana ni dia, di dia mana, okay, no. Abi ada nak guna balo, ame solusi ni, di masuk ni, tu mah, rakyat tau ame ni yuma, solid go, yume, solid yubi, okay, mah, di masuk ni, obdic, obdic, fafa, aif, obdic, fafa, fago, yubu dah jauh, obdic, fafa, fago, nengi lade, okay, pimpi lade. Abi kalau sih, apakah ni video, video kumai logan ni video, objek FFF apa tu, UBI lah. UBI itu mah objek FFF tema, pilih dua jam mulu. Tuh di masuk ini, mah option mah terpilih om. Kujai ni dari design ni di tema. Oh, abe di ni ama suin dua balu mah, mah cili lah, mah dua ber design jaya. Tuh cai ni dari design ni tema, wah, di design ni jaya. Ah, dari jaya. Azu di bah, tuh di mah cali jaya, tuh di mah melu ada di bah milih pun yang melu jing. Azu tuh mah dari lecok video balu mah. Cium mana? Cium mulut jauh mulut dulu masuk ini dia lihat mulut jin. Soi no, tu di masuk ini medali mulut jin, medali mulut jin, medali. Tapi ini dulu medali luar. Kau mulut jin eh hal ini kau balo main live show luar no, dulu aku bayar mulut jin ule. Mulut jin eh hal ini dulu aku live video balo main show luar no dah. Madi dah mulut jin, madi dah piawai. Nara aku dulu mati anjing dia. Eh, cium cium cium. Madi dah, lojiu, piala lagi no, nak dah ni jangan dia, madi dah ni,
नाम है चंदी रे बे टानी चंदी रे जीओ में ठा जा रो बालो में सो ही को ऑडी के फेवरेट फाउ पीन ना बनो ओके ला सो ही या बा भी अभी ओके भी लाइ में ओके आ भी तू दि मा बालो में तू मा दी निया ले ठा भी तो तू दि मा दो आ नो में निया मा बालो में अको युई भी में युई भी तू निया छा में ए निया ले मा छा में छा भी तू दि मा तू काला ली ने छे में वा दि मा सो फ्यू योंग थिए ने तू काला नियांग ले ए नियांग वो तू रटा ले ए नियांग ले ओके आ दि योंग ने ठा लाइ दे ना भी तू डाले ने ती लाइ बा में ไอ้ดีไซน์นี่โอเคเอาดีเนี่ยเรามาทําเนาะวะดีเนี่ยเรามาโอเคโอเคไดน์ลอร์ดาจะกว่างูออฟดิเฟเวอร์ฟอร์เฉิงนะวะเนาะโอเคอ่ะสวยดีมาตะคู่ပြောจินน่ะดิออฟดิเฟเวอร์ฟอร์อ่ะดีมาสวยตีๆเลยဖြစ်တော့อินเกเรียนเดทาပြီးတော့ดูดีมาดาလေးကိုသူဆွဲပြီးတော့ดูဘာလို့မဲ့အရှင်ချစ်အောင်နည်းနည်းလေးပေါ့အဲလောလောထားပြီးအင်ဂျင်နီယာလောလောမထားပြီးတော့သူဒါလေးပေါ့နည်းဆွဲကျဲပြီးလိုက်အဲညာပါပဲအဲအဲ့လောလောပေါ့အဲ့ဆိုဒါဒီသေးတာနေပြီးတော့ကြည့်တာလားเนาะโอเคဒီနေရာမှာဆိုရင်သူ့ကိုနည်းနည်းပြတင်နိုင်ပါအောင်အဲအဲ့လိုမျိုးလေးဒီဇိုင်းလေးပေါ့เนาะအဲအဲ့ဒီဇိုင်းလေးရမယ်เนาะโอเคအဲ့ဆိုရင်ဒီဇိုင်းလေးရမယ်ဒီမှာဆိုရင်သူ့ကို0ထားလိုက်တာနည်းနည်းသေးလိုက်တာကောင်းတယ်โอเคအသေးရနေလာကြီးတာပို့ပြီးတော့ကောင်းတယ်အဲโอเคအဲ့ဆိုရင်မတို့ရဲ့ကြီးလိုက်မယ်โอเคล่าสุดอินโทรเลยหล่าหลอกพี่เนาะสโลนดีไซน์นี่อ่ะหล่าล่ะพี่เนาะอัตแตဝင်ล่ะพี่เนาะโอเคอ่ะပြီးတော့ number ခုတို့ပါလောက်အောင်ဆိုသူ့တို့อ่ะဒီမှာဆိုရင် rotate နေနဲ့တတ်မှတ်ကသူ့တို့อ่ะမင်းလည်း sound down လေးသွားမယ် sound down လေးရည်သူ့လာအတော့ခါပါအောင်เนาะအပြီးသူ့ဒီမှာဆိုရင်သူ့ဒီမှာ DR တွေအကုန်လုံးဒီနေ switch ဒီ switch layer လေးတစ်ချက်ထောက်သူ့ဒီမှာသူ့တတိတိအကုန်လုံးပေးလိုက်သူ့တတိတိအကုန်လုံးပေးလိုက်အဲโอเค layer တွေအားလုံးတို့ပါလောက်မယ်တတိတိပေးပြီးဒီမှာ regular မင်းနေယူမှာ camera ကိုယူမယ်တို့ပါလောက်မယ်ဆိုရင်သူ့ကို3D design ကိုပြဆိုမဲ့ဆိုတော့ဒီကင်မရာလဲတာနေပြီးတော့သူ့ကိုမူရင်းပုံစံဒီဇိုင်းလေးဖန်တီးမှမို့လို့ကင်မရာယူရတယ်နော်ကင်မရာနဲ့ zoom လုပ်မှာ哦နော် okay ကင်မရာ layer ရပြီးွားလို့ရှိရင်ဒီတမှာဆို indicator ကိုဘလောက်မှထားမယ်ဆိုရင်အဲဒီကောင်ရဲ့အဆုံးတန်းလောက်လောက်မှထားမယ်ထားပြီးဒီတမှာဒီနေရာလေးသွားမယ်ဒီနေရာလေးသွားပြီးဒီတမှာ transform ကိုသွားမယ်သွားပြီးဒီတမှာဆိုရင်ဒီမှာ rotation ဆိုရဲ့ z rotation နေရာမှာ toggle motion ချက်ထောက်မှတ်တ်မှတ်ထားလိုက်မယ်နော် position မှာ toggle motion တ်မှတ်ထားလိုက်ထားပြီးအင်ဂျင်ကိုစီယူသွားသွားပြီးသူ့တို့တို့မှာတို့မှာလေလိုက်မယ်လေပြီးဇွန်းချဲ့မယ်ဇွန်းချဲ့ထားမယ်နောက်ပြီးဒါကိုပေးလေမယ်အဲ့လိုတော့ထားပေါ့လေတော့အများကြီးတော့ပေးမလဲနဲ့ပေါ့ဇွန်းချဲ့ထားမယ်အဲ့ဆိုသွားဒီလိုမျိုးလေတာနေပဲလူမျိုးလေးလာမယ်โอเคเนาะခက်လာမခက်ဘူးเนาะလွယ်တယ်เนาะဒီကနေလာပြီးတော့သွားလူမျိုးလာမယ်เนาะโอเคအဲ့ဒီမှာဆိုရင်တို့တို့မှာဆိုရင်လူမျိုးလာကြီးလိုက်မယ်တို့တို့ဓာတ်လေးကိုခါတော့မခောက်ဘူးနော်လွယ်ပါတယ်နော် okay အဲဆိုရင်ဒီဒီဇိုင်းလေးရမယ်နော်အဲ့ဒီမှာဆိုဒီမှာဆိုရင်ဘာလုပ်မလဲဆိုတော့ wacklet ထားအောင်မယ် wacklet ထားအောင်မယ် new မှာ solid ကိုယူမယ်တို့ဒီမှာ solid ကို black ပဲယူထားပြီးတော့ပြီးဒီမှာဒီနေရာလေးမှာတို့အားမှာ religion tool လေးယူပြီးတော့တို့ဒီမှာ mask ပေးမယ်အဲ solid ပေါ်မှာ mask ပေးမယ်ဘောင်လေးပေါ်တို့ဒီဘောင်လေးထုတ်လိုက်တာ okay အဲ့ဒီမှာဆိုဒီမှာ as matter လေးကိုထောက်ပြလိုက်မယ်စွတ်တက်လေးထောက်မယ် okay နောက်တစ်ခုနေဒီမှာထပ်ပြောချင်တာဒီမှာ work ထောက်မယ်နေ u မှာ adjustment layer ကိုခေါ်မယ် color ချိန်မယ်ဒီ adjustment layer ကိုဒီဘောင်အောက်ကိုခြားထားပြလိုက်နောက်ပြီးရင် effect ကနေပြီးတော့ calibration ကနေပြီးတော့ carbon ကိုသွားမယ်သွားပြီးဒီမှာ color ချိန်မယ်အဲနင်းနေပေါ့နော်ဒီအရှင်လေးကိုအသက်ဝင်အောင်လို့အဲအဲ့လိုမျိုးလေး color လေးချိန်မယ် gray မှာ okay အဲ့ဆိုရင်ဒီမှာโอเคเนาะอ่ะဆိုရင်ပို့ပြီးတော့ဘာလုပ်မလဲအသက်ဝင်လာတာတွေးလိုက်မယ်เนาะโอเคအဲ့ဒါတော့ကြည့်လိုက်မယ်โอเคပို့ပြီးတော့လာပါတယ်เนาะအရင်လာတယ်စာတန်းဒိုးကြီးတခုဖြစ်လာတယ်เนาะโอเคအဲ့ဒါဆိုလို့ရှိရင်ဒီတို့မှာဒီစာတန်းဒိုးရဲ့ဒီဇိုင်းလေးကိုအားလုံးမရရှိလိမ့်မယ်လို့ပြောလိုက်ပါတယ်ဒီပုံစံတန်းလေးပေါ့เนาะဒီတိုင်းလေးပဲစာတန်းဒိုးတွေပေါ့ဒီပုံစံဖန်တီးတယ်ပေါ့เนาะโอเคအဲ့ဆိုလို့ရှိရင်အားလုံးပဲဒီဗီဒီယိုနည်းလေးကိုရရှိလိမ့်မယ်လို့မျှော်လင့်ပါတယ်ကိုကနားမလဲသေးဘူးဆိုလို့ရှိရင်တော့ဘာလို့မလဲကိုကထက်ကလည်းလေ့ကျင့်ပေါ့เนาะโอเคเนาะအဲ့ဆိုလို့ရှိရင်ဒီပြုလုပ်တဲ့နည်းလမ်းလေးကိုဒီနားမှာတင်ရှင်းလိုက်ပါတယ်ခင်ဗျာ